မင်္ဂလာပါဒီနေ့မှာတော့အဲ့ရတဲ့ရောက်တာနဲ့နိုင်ဝက်တနိုင်ကြောင်မျက်လုံးကြောင်နေရတဲ့ဝေဒနာရှင်တွေအတွက်ပါခေါင်းနဲ့ခေါင်းထိလိုက်တာနဲ့အိပ်ပျော်သွားစီမဲ့သိပ္ပံနည်းကျထောက်ထားရှိတဲ့ထူးခြားတဲ့နည်းလမ်း9ခုကိုပြောပြသွားမှာဖြစ်ပါတယ်ဒီထဲမှာအမေရိကန်စစ်တပ်ကတောင်အသုံးပြုတဲ့2မိနစ်အတွင်းအိပ်ပျော်စေမဲ့နည်းလမ်းတစ်ခုလည်းပါပါတယ်အချိန်မကုန်စေပဲအိတ်ချင်စိတ်ကိုချက်ချင်းဖြစ်ပေါ်စေဖို့အတွက်ဒီဗီဒီယိုကိုအဆုံးထိကြည့်ရှုပြီးညာတွင်ချင်းစမ်းကြည့်ဖို့တိုက်တွန်းချင်ပါတယ်ကဲဗီဒီယိုလေးကိုစလိုက်ကြရအောင်နံပါတ်1 478 အသက်ရှူနည်းလို့ခေါ်ပါတယ်ဒါကတော့ဒေါက်တာဝေးစ်ရဲ့478 breathing နည်းစနစ်ပဲဖြစ်ပါတယ်ဒါဟာစိုးရိမ်စိတ်နဲ့စိတ်ပီစီးမှုတွေလျှော့ချဖို့အထီရောက်ဆုံးနည်းလမ်းပါစိတ်ပီစီးမှုကြောင့်ဉာဏ်နေတဲ့နှလုံးခုန်လုံးကိုပြန်ထိန်းချုပ်ဖို့အာရုံကြောစနစ်ကိုနှိမ့်ကွေ့သွားအောင်ဖန်တီးပေးပါတယ်ကဲဒါဆိုရင်ဘယ်လိုလုပ်ရမလဲရှင်းပြပေးမယ်နော်ပါးစပ်ကနေဖူးဆိုပြီးတော့လေအားလုံးကိုထုတ်ပစ်လိုက်ပါနှာခေါင်းကနေ4စက္ကန့်ကြာအောင်ဖြည်းဖြည်းချင်းရှူသွင်းပါအသက်ကို9စက္ကန့်ကြာအောင်အောင့်ထားပါပါးစပ်ကနေရှူဆိုပြီး10စက္ကန့်ကြာအောင်အားရပါရမှုတ်ထုတ်ပါဒီအစဉ်4စဉ်ကို3ချိန်မှ4ချိန်လုပ်ကြည့်ပါစက္ကန့်90အတွင်းအိပ်ပျော်သွားဖို့အခွင့်အလမ်းများပါတယ်နံပါတ်2နည်းလမ်းကတော့ခန္ဓာကိုယ်အပူချိန်ကိုထိန်းညှိပါကျွန်တော်တို့အိပ်ပျော်ဖို့ခန္ဓာကိုယ်ရဲ့ကအပူချိန်ကအနည်းငယ်ကျဆင်းဖို့လွယ်ပါတယ်သင်အခန်းကအရန်ပူနေရင်အိပ်ဖို့ခက်ခဲပါလိမ့်မယ်ဒါဆိုဘယ်လိုလုပ်ရမလဲညဘက်အဲ့ရမွေးကင်းနိုင်ရွက်အလိုမှာရင်နွေးနွေးနဲ့ရေချိုးပါရေချိုးပြီးနောက်ခန္ဓာကိုယ်အပူချိန်မြန်မြန်ကျဆင်းသွားတာကအိပ်ရှင်စိတ်ကိုဖြစ်ပေါ်စေပါအပူကိုမြန်မြန်ထုတ်နိုင်ဖို့ခြေထောက်ကိုစောင်းပြီးထုတ်ထားပါနံပါတ်3နည်းလမ်းကတော့2မိနစ်အတွင်းအိပ်ပျော်ခြင်းပဲဖြစ်ပါတယ်ပြီးတော့ဒီနည်းလမ်းက US စစ်တပ်ကတောင်းပါရဲ့သုံးပြုတဲ့နည်းလမ်းတစ်ခုဖြစ်ပါတယ်ဒါကစီးရေးလေ့ကျင့်မှုတစ်စိတ်တစ်ပိုင်းပါပဲစိတ်နဲ့ခန္ဓာကိုယ်ကြွသားတွေကိုတပြိုင်နက်တည်းဖြည့်လျော့စေတာပါဒါဆိုရင်ဘယ်လိုလုပ်ရမလဲဆိုတာဆက်ပြီးပြောပြပေးမယ်နော်သင်ရဲ့မျက်နှာပေါ်ကကြွသားတွေအားလုံးကိုတင်းအားလုံးဝမရှိအောင်ပြေလျှော့စေပါလက်နှစ်ဖက်ကိုဘေးချထားပြီးပခုံးနဲ့လက်မောင်းကြွသားတွေကိုပါတင်းအားတွေကိုလုံးဝလျှော့ချလိုက်ပါရင်ဘတ်ထက်ကနေလေကိုဖြည်းဖြည်းချင်းမှုတ်ထုတ်ရင်းရင်ဘတ်ကိုဖြည့်လျှော့စေပါခြေထောက်တွေပေါင်တွေနဲ့ခြေစလုံးတွေအားလုံးကိုပါလုံးဝလျှော့ချလိုက်ပါပြီးရင်သင်ဦးနောက်ထဲမှာ10စက္ကန့်ကြာအောင်ဘာမှမတွေးပဲနေဖို့ကြိုးစားပါဒီစင်တွေကိုပြည့်ပြည့်စုံအောင်လုပ်နိုင်ရင်သင်ဟာ2မိနစ်အတွင်းအိပ်ပျော်နိုင်ပါတယ်နံပါတ်4နည်းလမ်းကတော့အပြာရောင်အလင်းကိုတားဆီးပါဖုန်း TV ကွန်ပျူတာတွေကထွက်တဲ့အပြာရောင်အလင်းဘလူးလိုက်ဟာအိပ်ပျော်စေမဲ့မယ်လတိုနင်ဟော်မုန်းထုတ်လွှတ်မှုကိုရပ်တန့်စေပါတယ်ဒါကြောင့်အိပ်ယာမွေးငယ်အနည်းဆုံး1နာရီလုံးမှာဖုန်းသုံးတာကွန်ပျူတာသုံးတာတွေကိုရပ်လိုက်ပါဒီနေရာမှာအစားထိုးအနေနဲ့စာအုပ်ဖတ်ထားလို့သချင်းအေးစစ်စစ်နားထောင်တာမျိုးကိုလုပ်လိုက်ပါနံပါတ်5နည်းလမ်းကတော့စီကံရှိသောအိပ်ဆက်ချိန်ဖြစ်ပါတယ်သင်ခန္ဓာကိုယ်ရဲ့ဇီဝနာရီဟာအချိန်မှန်တာကိုနှစ်သက်ပါတယ်အချိန်မမှန်ရင်ဘယ်တော့အနားယူရမယ်ဆိုတာခန္ဓာကိုယ်ကမသိတော့ပါဘူးသင်ဟာနေ့တိုင်းတစ်ချိန်တည်းမှာပဲအိပ်ယာဝင်ပြီးတစ်ချိန်တည်းမှာပဲပြန်ထားဖို့ကြိုးစားပါဒီအကျင့်ကအချိန်ကြာလာတဲ့အမျှသင်ခန္ဓာကိုယ်ကိုအိပ်ချိန်ရောက်တာနဲ့အလိုလျောက်အနားယူဖို့လေ့ကျင့်ပေးသွားမှာဖြစ်ပါတယ်နံပါတ်6စိတ်ပူစရာတွေကိုမှတ်တမ်းတင်ပါသင်ဟာမနှက်ပြန်လုပ်ရမယ့်အလုပ်တွေဒါမှမဟုတ်စိတ်ပူပင်စရာတွေအကြောင်းကိုအဲ့ရထဲမှာစဉ်းစားနေတာကအိပ်မပျော်ရခြင်းရဲ့အဓိကအကြောင်းပါဒါဆိုရင်ဘယ်လိုလုပ်ရမလဲအဲ့ရမဟုတ်ခင်15မိနစ်လောက်အချိန်ပေးပြီးသစ်စိတ်ထဲကအလုပ်စင်းရင်တွေစိတ်ပူပန်စရာတွေအားလုံးကိုမှတ်စုစာအုပ်ထဲထုတ်ရေးလိုက်ပါသင်ဟာတင်ဦးနောက်ကိုဒီလုပ်တွေမနဲ့မှလုပ်တော့မယ်ဆိုပြီးသက်တာဝင်ပေးလိုက်တာနဲ့အတူတူပါပဲနံပါတ်9ကဖိန်းတက်စောင့်ကြည့်ခြင်းတကယ်တော့ကော်ဖီရဲ့အာနိသင်ဟာတောက်သုံးပြီးချိန်6နာရီကြာတဲ့အထိအသင်ခန္ဓာကိုယ်ထဲမှာထောက်ဝက်လောက်ကျန်နေပါသေးတယ်ဒါကြောင့်မလို့နေ့လယ်3နာရီနောက်ပိုင်းကော်ဖီလက်ဖက်ရည်ဒါမှမဟုတ်တခြားကဖိန်းတက်ပါတဲ့အချိုရည်တွေကိုလုံးဝရပ်လိုက်ပါကဲဒီနေ့ပြပြသွားတဲ့နီလန်း9ခုကအိပ်ဆက်ခြင်းဆိုင်ရာသိပ္ပံနည်းကျထောက်ထားတွေနဲ့အမှန်တကယ်အလုပ်လုပ်တဲ့နီလန်းတွေပါအထူးသဖြင့် 478 အသက်ရှူနည်းနဲ့စစ်တပ်သုံး2မိနစ်နီလန်းကိုညာတွင်စမ်းကြည့်ဖို့တိုက်တွန်းလိုက်ပါတယ်ဒီထဲမှာသင်ကြိုက်ဆုံးနီလန်းဒါမှမဟုတ်အိပ်မပြောတဲ့တငယ်ချင်းတွေကိုလက်တို့ပေးခြင်းတဲ့နီလန်းကဘာဖြစ်မလဲဆိုတာ comment မှာမျှဝေခဲ့ပါဦးနောက်ထပ်လည်းအကျိုးရှိမဲ့ content တွေကိုကြည့်ရှုဖို့ဒီ channel လေးကို like and subscribe လုပ်ပေးဖို့မမေ့ပါနဲ့နော်အခုပဲဒီနီလန်းတွေကိုစမ်းကြည့်ပြီးမနေ့ဖြန်မနေ့မှာလန်းဆန်းတက်ကြစွာနှုတ်ထနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်